White asparagus ကညွတ်ဖြူတရုတ်လူမျိုးတွေဟာမြေကြီးတူးယုံနဲ့ဘာကြောင့်တစ်လကိုဒေါ်လာ3000ရနေကြတာလဲကြည့်ရတဲ့လောက်တော့မလွယ်ကူလှပါဘူးသူတို့တွေဟာမြေကြီးတွေကကညွတ်ဖြူတူးနေကြခြင်းပဲဖြစ်ပါတယ်ကညွတ်တွေကိုဘာကြောင့်မြေကြီးထဲမြုပ်ထားရတာလဲဆိုတာသင်သိကျင်နေပါလိမ့်မယ်ဒီနီလန်းကိုတော့မြေအောက်စိုက်ပျိုးရေးလို့ခေါ်ပါတယ်ကညွတ်ဖြူတွေကိုသူတို့ရဲ့တောက်ပတဲ့အဖြူရောင်ကိုထိမ့်သိမ်းထားနိုင်ဖို့မြေကြီးအောက်မှာထားစိုက်ပျိုးကြပါတယ်အစိမ်းရောင်ကလိုရိုဖီထုတ်လုပ်မှုကိုတားဆီးနိုင်ဖို့နေရောင်ရဲ့အဝေးမှာစိုက်ပျိုးကြပါတယ်နေရောင်နဲ့ထိတွေ့တဲ့အခါကညွတ်ပင်ဟာအစိမ်းရောင်ပြောင်းလဲသွားပါတယ်။နေရောင်နဲ့ထိတွေ့တဲ့အခါပုံသဏ္ဍာန်ပြောင်းလဲရုံသာမကရတာပါပြောင်းသွားပါတယ်။အဓိကအချက်ကတော့မြေအောက်မှာစိုက်ပျိုးတဲ့အခါကညွတ်ဟာနူးညံ့ပျော့ပြောင်းလာပါတယ်။ကညွတ်ဖြူတွေကိုမြေအောက်မှာပဲအမြဲစိုက်ပျိုးလေးရှိကြပါတယ်။အစိမ်းရောင်ကညွတ်နဲ့ရှင်ကြည့်ရင်တော့ကညွတ်ဖြူဟာပိုနူးညံ့ပြီးကျွတ်ဆက်ပါတယ်။အထူးသဖြင့်ခူပြီးချင်းမှာပင်စီဟာခိုင်ခန့်ပေမဲ့မြင်းတွဲမနေပါဘူး။မယုံနိုင်လောက်အောင်စားရတာချောမွေးလှပါတယ်။အပြင်ဘက်ကတန်းရှင်းပြီးအဖြူရောင်ဖြစ်ပါတယ်။အစိမ်းရောင်လုံးဝမရှိဘဲသူ့ပုံစံကခမ်းနားလှပါတယ်။အရသာကလည်းပျော့ပြောင်းပါတယ်။အစိမ်းရောင်ကညွန့်နေရှင်ရင်အရသာကပိုပျော့ပြောင်းပါတယ်။ပိုတန့်စင်ပြီးတော့တခါတရံအခွန်မာသည့်အနက်လိုဆေးဘက်ဝင်အပင်အနက်လိုရပါတယ်။တန့်ရှင်းလက်ဆက်တဲ့အရသာဟာပကံပြားပေါ်မှာနန်းဆန်လို့နေပါတယ်။